ပြည်သူ့ပြည်သူ့ဆောင်းဆောင်ခြင်းဆိုတဲ့စောင့်ဘုံနဲ့မစ္စမလိုင်းတိတိတာအဖွဲ့ကကိုရဲလေဦးဆောင်ဖွဲ့စည်းထားတဲ့လွတ်လပ်ခြင်းချမ်းပိုင်းရလန်းလူမှုကွန်ရက်အဖွဲ့ဟာလူစီကားတဲ့စားသောက်ဆိုင်နဲ့လက်ဖက်ဆိုင်တွေမှာအပတ်စဉ်တနင်္ဂနွေနေ့တိုင်းရင်းချမ်းတိတိချင်းတွေကိုလက်လက်တည်ဆူဖျော်ဖြေနေကြပါတယ်။ ဝေလာချောင်းလေးကရန်ကုန်မြို့ရဲ့လူစီကားရဲ့လက်ဖေးဆိုင်တွင်တလိဆန်ဦးရဲ့အနီးကမော်နင်စတာအလုံမြို့ကအိုင်တီလက်ဖေးဆိုင်နဲ့ဝါလန်လန်ထိပ်ကစံပြတော်ကြီးမိုးရင်ကစတဲ့နေရာတွေမှာလက်လက်တည်ဆူပြောပြခဲ့တာအလှူငွေကျပ်9,300ကျော်ရရှိရလို့သိရပါတယ်။ဒီလိုပြောကြောက်ဖြစ်ပါလားဇင်သားမှာဖြစ်နေတဲ့တိုင်းရင်းသားဒီပေါ်ပေါ်တော့ရတယ်လို့ဆိုရွေးရပါပဲ။အဲ့တော့ကျွန်တော်တို့ရင်းရင
ူးဆောင်တဲ့လွတ်လပ်ငြိမ်းချမ်းပန်းရံလမ်းကိုလူခုကွန်ရက်အဖွဲ့နဲ့လက်ဖက်ရည်ဆိုင်တွေနဲ့ပူးပေါင်းပြီးတော့တချင်းပြည်ထဲမှာဖြစ်နေတဲ့စစ်ဘဲဒုက္ခရဲ့များကိုတွားရောက်လွှမ်းမိုးဖွယ်ရင်းချမ်းရေးတချင်းသားတီဆိုပြီးတော့အမှုမွေကောက်ကန်ခြင်းပဲဖြစ်ပါတယ်ကျွန်တော်ရဲ့ message ကတော့ပြည်သူကိုပြည်သူကစောင့်ရှောက်ခြင်းဖြစ်ပါတယ်ဗျာအားလုံးပါပါကျွန်တော်ရဲ့ရှေ့ဆက်ပြီးတော့ပြောလို့ရအောင်ခင်ဗျာရန်ကုန်မြို့သားမကပဲမေလ၈ရက်နေ့ကမန္တလေးမြို့မှာပါကိုရဲလွင်ကိုတိုးလွင်လို့နဲ့အတူမန္တလေးဆက်ရောက်ဆုံးအဖွဲ့အပူပေါင်းပြီးကွန်စီတိုင်အိန္ဒိယရှဲရို30လမ်းကဇေဝဝင်းကြောက်ဝိုင်းနဲ့26လမ်းကအခါမေလက်ဖေးဆန်တွေမှာလည်းတည်ဆုပ်ဖြောပြခဲ့တာအလူငွေကျပ်23သိန်းကျော်ရရှိတယ်လို့သိရပါတယ်ရန်ကုန်မြို့နဲ့မန္တလေးနှစ်မြို့ပေါင်းစုစုပေါင်းကျပ်33သိန်းကျော်ရရှိခဲ့ပြီးအဲ့ဒီငွေတွေကိုကချင်ပြည်နယ်စစ်ဘေးထန်ခံစားနေရတဲ့ဒေသခံတွေကိုကူညီပေးနေတဲ့အဖွဲ့အစည်းတွေကိုမေလာရှိရနေရလွှဲပြောင်းပေးခဲ့တယ်လို့ပြောပြပါရယ်။မှတကယ်တင်းငွေတွေတော့ရန်ကုန်မန္တလေးပေါင်းဖြည့်ပြတာ33သိန်းရခဲ့တယ်။အဲဒီရရှိတဲ့ငွေကိုတော့စိမ့်အောင်လို့ဖွဲ့ရနေတဲ့စစ်ဟိုမှာကန့်နေတယ်ကိုကျွန်တော်တို့လိုက်တယ်ပေါ့နော်။ဒီနေရာ၅နေရာလောက်ကိုကျွန်တော်ခွဲလူလိုက်တယ်သူကလည်းပြန်အကြောင်းပြန်มาလက်ခံရရှိတယ်ဆိုတော့အခုဒီတစ်ခေါက်ကတော့ကျွန်တော်တို့ကိုကြီးကိုရဲနယ်ကိုတိုင်းအခုစောင်းပြီးတော့ကျွန်တော်တို့တွေကကျွန်တော်ဂီတညီတို့တော်တွေစုသွားပြီးတော့ကျွန်တော်တို့အဲ့ဒီပေါ့ဒီကျွန်တော်တို့ကချင်းပြည်နယ်ဒီမှာဖြစ်နေတဲ့စစ်ပွဲတွေဖြစ်နေတဲ့နေရာအထိသွားပြီးတော့ကျွန်တော်တို့ငွေလဲလှူရမ်းမယ်စိတ်ဓာတ်ခွန်အားအတွက်ကျွန်တော်တို့တချင်းနေလဲစုံမယ်လို့ကျွန်တော်တို့အားလုံးတော်တော်စေယာယီအားဖြင့်တိုင်ပင်ထားကြပါတယ်လွတ်လပ်ငြိမ်းချမ်းပန်းရံလမ်းလူမှုကွန်ရက်အဖွဲ့ဟာမေလ23ရက်နေ့နဲ့မေလ20ရက်နေ့မှာလဲဥပောင်မြင့်လူပြန်တော်ဗရံများနဲ့လှဲရန်အင်ဂျီလက်ဖေးဆိုင်အပါအဝင်နိုင်မကြီးဆိုင်တော်တော်များများမှလှည့်လည်တည်ဆုပ်ခဲ့ကြပါတယ်လာမယ့်28ရက်နေ့ကိုတော့ရန်နာမှာဖြစ်တဲ့အတွက်မေလ22ရက်နေ့ကိုအစားထိုးပြီးပြေလောင်ပွဲရုံကစိတ်တိုင်းကြလက်ဖေးဆိုင်မှာတည်ဆုပ်ဖြောပြခဲ့ကြပါတယ်။မေလ20ရက်နေ့အထိစုစုပေါင်း7,100ဝန်းကျင်ရရှိခဲ့ပြီးမေလ23ရက်နေ့မှာကချင်စစ်ပေးဒုက္ခသည်တွေအတွက်လှူဒန်းသွားမယ်လို့သိရပါတယ်။စိတ်တိုင်းကြမိသားစုကတစ်ခုပေါင်း3,000ခွဲလှူဒန်းပါတယ်တဲ့။ဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးပါ။ကျွန်တော်ဒီလိုဒီလိုပေါင်းဆောင်ခြင်းဖြစ်ပါလေလား။ဆက်ဖြစ်လို့ဆိုတာ။ဒီနေ့ကျွန်တော်အမီပေါ့။အမဆောင်ပဲလေ။ဒီနေ့ရှိရတဲ့ဘေးကနေတက်တာ။လည်းနမရှိရဲ့လူလူပြောက်ကလည်းမရှိဘူးအဲ့လည်းနမရှိရဲ့လူနှစ်ယောက်ရဲ့တန်းကိုအဲ့လည်းနမရှိရဲ့လူနှစ်ယောက်ရဲ့တန်းကိုလည်းနမရှိရဲ့လူပြောက်ကိုခံရတယ်အဲ့မင်းကကချင်းကမှစက်ပွဲဖြစ်တယ်စက်ပွဲရဲ့တန်းကိုသူတို့စစ်သားတွေခံရတာလည်းကချင်းပဲဖြစ်ဖြစ်
ဒီကအစိုးရဆက်တယ်ပဲခန်းကနဲတယ်တကယ်ခံသွားတာပြည်သူတွေဖြစ်တယ်ဘာလည်းမှမရှိရပြည်သူကအိုးပြစ်အိမ်ပြစ်နဲ့အဲ့ဒါယူသွားမြင်တဲ့အချိန်မှာဒါဒီဒုက္ခတွေဆိုတာတခါဟိုခဏခဏကြားနေတာဒုက္ခတွေဆိုတာဘယ်လိုလဲဆိုတော့ကျွန်တော်တို့ဒုက္ခစကန်းဆိုတာနည်းနည်းလေးဟိုတောင်းယုံတောင်းလေးပဲတောင်းတောင်းဒုက္ခရောက်တော့လို့စုနေကြတာပဲထင်တာဘယ်ဟုတ်မလဲအေးတယ်သူတို့တော့ဒုက္ခရောက်ဘယ်နေရာဘယ်ဒေသမှာပဲဖြစ်ဖြစ်ကျွန်တော်တို့တိဒုက္ခရောက်နေတဲ့လူသားတွေရဲ့ဆုံးရှုံးနေတဲ့လူသားအရင်းမြစ်တွေကိုကျွန်တော်တို့ပြန်လည်ကယ်တင်ပို့ထုတ်ပေးဖို့ကြိုးစားထားတယ်အဓိကတော့ဒါပဲကျွန်တော်တို့မတရားမှုတွေရဲ့ငြင်းငြမ်းမှုတွေစိတ်သုံးနေတဲ့အားတွေကိုကျွန်တော်တို့ဂီတနဲ့ကျွန်တော်တို့အသေးစိတ်ကြတယ်တော်လမ်းပါမကြာခင်မှာမိုးရသည့်ရောက်တော့မှဖြစ်တာကြောင့်စစ်တပ်ခံရတဲ့ပြည်သူတွေအတွက်ပိုပြီးခက်ခဲတဲ့အနေအထားမျိုးတွေကြုံရမှာကိုမြန်မာပြည်လုံးဝပြည်သူတွေသိရှိလာအောင်ကချင်ပြည်နယ်မှာစစ်ပွဲတွေမရမချင်းငင်းချမ်းရင်မရမချင်းဆက်လက်လှုပ်ဆောင်သွားမယ်လို့လွတ်လပ်ငင်းချမ်းပန်းရံလမ်းလူမှုကွန်ရက်အဖွဲ့ခေါင်းဆောင်ကိုရဲလွင်ကပြောကြားခဲ့ပါတယ်ခင်ဗျာစစ်ပွဲတွေဆက်သွားရကျွန်တော်ကိုလုံးရမလို့တော့စစ်မရစစ်ပွဲစစ်မှန်လည်းငင်းချမ်းရင်မရလို့ဆိုတော့လုံးလုံးပါကိုရိုးစီတဲ့ပါစစ်မှန်တဲ့ဉာဏ်ရည်လို့မပြောဘူးဆက်လုပ်နေပါဘူးဆောင်းပါ